ตาลีจ๊อบาဒီကနေ့ဖေဖော်ဝါရီလ18ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်နေကတင်ဆက်ပေးသွားပါမယ်ရှင်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တရုတ်စီမံကိန်းရှိတဲ့မတေကျော်နဲ့ငလပွေးစေကန်ကစစ်ကောက်စီတက်မိသားစုဝင်တွေကိုစစ်နှိပ်ပြီးဒီနဲ့ရွှေ့ပြောင်းနေတဲ့သတင်း။မအီမျိုးမရေစခန်းကစစ်ကောက်စီတက်ဖွဲ့ဝင်တွေတက်ဆုပ်ပြီးတရားနှစင်ကိုမိုက်ခွေဖြက်စီခဲ့တဲ့သတင်းနဲ့တောင်ကုန်းတန်တွေကာလမဘော်ကကြေးရွာတွေလေကြောင်းအန္တရာယ်ကာကွယ်ရေးကျူတီပြည်စင်ထားကြဖို့ရခိုင်တပ်တော်ကတည်ပြီးထားတဲ့တည်နေပါဝင်တခြားစိတ်ဝင်စားဖို့ကောင်းတဲ့တည်နေတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ရုပ်စီမံကိန်းရှိတဲ့မဒေကျွန်းနဲ့ကြောက်ဖြူမြို့နယ်ငလပွေးစိတ်ကန်းကစစ်ကောက်စီတက်မိသားစုဝင်တွေကိုဇက်နေပြီးဒီနေ့ရှင်းပြောင်းသွားတယ်လို့သိရပါဗျ။ဒီနေ့မနေ့အစောပိုင်းမှာငလပွေးစိတ်ကန်းကတက်မိသားစုဝင်တွေဟာတစ်ပေါတောင်ရေတက်စခန်းစစ်ဌာနချုပ်ကိုရှင်းပြောင်းသွားတယ်လို့မျက်မြင်တစ်ယောက်ကပြောပါဗျ။ဒါအပြင်ကြောက်ဖြူရင်းနဲ့စိတ်ကန်းစီမံကိန်းတရှိတဲ့မဒေကျွန်းကစစ်ဖက်နဲ့ရေဖက်ဆိုင်ရာမိသားစုဝင်တွေကိုနေပြည်တော်တင်ပြီးဒီနေ့မနက်၈နာရီခန့်လောက်မှာဖက်ခေါ်ဖို့ပြင်ဆင်နေတာကိုတွေ့မြင်နေရတယ်လို့မဒေကျွန်းဒေသခံတွေကပြောပါရယ်။မဒေကျွန်းမှာနေပြည်လေးစီရောက်ရှိနေပြီးရဲနဲ့စစ်တပ်ကမိသားစုတွေနေပြည်ပေါ်တက်ကပစ္စည်းတွေကိုတင်နေကြပြီမယ်။ဘေးကိုသွားမယ်ဆိုတာကိုမသိသေးဘူးလို့မဒေကျွန်းဒေသခံတွေကဆိုပါရယ်။အေကတမျိုးပြီးတမျိုးတင်ပိုက်ပြီးရန်ပြေတောင်ကုန်းနဲ့ကြောက်ဖြူမျိုးတွေမှာပါတိုက်ပွဲတွေဖြစ်ပေါ်လာတာကြောင့်စစ်ကောင်စီဟာတပ်မိသားစုဝင်တွေကိုကြောက်ဖြူတန်တွေနဲ့အမ်းမျိုးတွေထမ်းရွှေ့ပြောင်းခဲ့ပြီးအရာရှိမိသားစုဝင်တွေကိုတော့အဲ့ဒီကနေတဆင်ရန်ကုန်ကိုပို့ဆောင်ထားပါတယ်။တောင်ကုန်းခရိုင်မအီမြို့မရေစခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမနေ့ကညပိုင်းမှာစခန်းစုခေါ်တက်ဆုပ်သွားခဲ့ပြီးမအီတဒားကြီးနဲ့ကြောက်ကြီးပေါက်တဒားတွေကိုမိုက်ခွဲဖျက်ဆီးထားခဲ့ပါတယ်။မအီပြင်ဝန်ဆက်သွယ်ထားတဲ့တဒားကြီးကိုမနေ့ကည9နာရီနောက်ပိုင်းမိုင်းခွေဖြက်စီခဲ့တာဖြစ်ပြီးကြောက်ကြီးပေါက်တဒါကိုဒီနေ့ဖေဖော်ဝါရီလ18ရက်မနေ့အစောပိုင်းမှာမိုင်းခွေဖြက်စီခဲ့တာလို့မအီမြို့ခံတွေကပြောပါရယ်ဒီမနေ့ပိုင်းမှာမအီတဒါကြီးအလဲကထပ်ပိုင်းကျိုးပြပျက်စီးနေတဲ့ရုပ်တံဖိုင်နဲ့ဓာတ်ပုံတွေလည်းထွက်ပေါ်လာခဲ့ပါရယ်မအီတဒါကြီးမိုင်းခွေဖြက်စီခံရတာကြောင့်မအီတဒါကြီးအနီးကနေအိမ်တချို့မိုင်းထိမှန်ပျက်စီးခဲ့ပြီးလူတချို့ထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါရယ်ဒါအပြင်မအီမြို့မရေစခန်းကစစ်ကောင်စီအဖွဲ့ဝင်အလုံးဟာဇန်နဝါရီလ16ရက်မှာတက်ဆုပ်သွားပြီးစည်းစံတောင်ပြူဟာမှာတော့တပ်အင်အားထပ်ဖြည့်ထားတယ်လို့မအီမြို့ခံလူငယ်တယောက်ကပြောပါရယ်မအီမြို့မရေစခန်းကတက်ဆုပ်သွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမအီကြောက်ဖြူလမ်းပိုင်းစနေပေါက်ကျေးရွာအနီးရဘာခင်းဖက်ကိုရောက်ရှိနေတယ်လို့ဒေသခံတွေကဆိုပါရယ်တန်တွဲတောင်ကုတ်ကားလမ်းပေါ်ကကျေးရွာတွေကိုစစ်တပ်ရဲ့လေကြောင်းပုံကျဲတဲ့အန္တရာယ်ကကာကွယ်ရေးဂျူတင်ပြင်ဆင်တာတွေလှုပ်ရှားကြဖို့ရခိုင်တပ်တော်အေအေကတတိပေးထားတယ်လို့သိရပါဗျ။တောင်ကုန်းမြို့ကစကစငါလက်အောက်ခံတရင်တွေနဲ့ရေစခန်းတွေကိုရခိုင်တပ်တော်အေအေကဝင်ရောက်ထိုးစစ်ဆင်ရင်စစ်ကောင်စီဘက်ကကျေးရွာတွေကိုလေကြောင်းကပုံကျဲလာနိုင်တာကြောင့်အဲ့ဒီလိုတတိပေးလာတာလည်းဖြစ်ပါတယ်။ဖေဖော်ဝါရီလ15ရက်ကလေတောင်ကုန်းတန်တွဲကားလမ်းပေါ်ကကျေးရွာတွေရောက်ကိုရခိုင်တပ်တော်ကတတိပေးတာရှိခဲ့ပြီးလုံခြုံရေးအခြေအနေကြောင့်ကျေးရွာနမေကိုတော့ရေစရာအနေနဲ့မဖော်ပြနိုင်ခဲ့ပါဘူး။လေကြောင်းတိုက်ခိုက်လာနိုင်တယ်လို့တတိပေးထားပြီးတချို့ရော်တွေမှာဘုံခိုချင်းတွေတူရာတွေအထုပ်ဘိုးတွေနိုင်တဲ့လောက်ကြိုတည်ပြင်ဆင်ထားတာတွေရှိတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါရယ်။စစ်ကောင်စီဟာဖေဖော်ဝါရီလ10ရက်ကလည်းတိုက်ပွဲမဖြစ်တဲ့တောင်ကုန်းမြို့နဲ့ကလေးရောက်ကျွန်းအနီးလေးတောင်ပွေကျွန်းကိုလေကြောင်းဘုံကျဲတိုက်ခိုက်ခဲ့ပြီးဖေဖော်ဝါရီလ14ရက်ကလည်းပေါက်အင်းကျေးရွာအနီးကိုဂျက်ဖိုက်တာလေယာဉ်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပါရယ်။တောင်ကုန်းမြို့ကိုရခိုင်တပ်တော်အေကဝင်တိုက်မယ်လို့ပြီးခဲ့တဲ့ဇန်နဝါရီလတည်းကသတင်းတွေထွက်ပေါ်ပြီးနောက်မြို့ခံတွေဟာဘေးလွတ်ရာကျေးရွာတွေကိုခပြေးတင်းချောင်တာတွေရှိခဲ့ပြီးမြို့ခံတွေဘုံခိုချင်းတူတာကိုစစ်ကောင်စီကတားမြစ်ထားပါတယ်။ဒီကနေ့ရရှိထားတဲ့ခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။မြန်မာသတင်းတပုတ်အနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကတည်ယူထားတဲ့စကိုင်းတိုက်ကော်လင်းမျိုးကိုစစ်ကောင်စီကပြန်ယူဖို့စူးစမ်းနေတာကြောင့်ကော်လင်းမျိုးနေမှာအခုရပိုင်းတိုက်ပွဲတွေဖြစ်ပေါ်နေတယ်လို့သိရပါဗျ။စစ်ကောင်စီတပ်ဟာကော်လင်းမျိုးနဲ့အနီးတစ်ဝိုက်ကျေးရွာတွေကိုမိရှို့တာတွေပြုလုပ်နေပြီးဒရုန်းအသုံးပြုပုံကျတာဝင်းတိုကင်မရာ120ကဟောင်းဝေးဇာန်နဲ့ပစ်ခဲ့တာတွေနေတိုင်းပြုလုပ်နေတယ်လို့ဒေသတွင်းတော်လှန်ရေးတပ်ဖွဲ့တွေကပြောပါဗျ။ကော်လင်းမြူနာကယွမ်မယောဟာမိရှုခံထားရပြီးဘိုးဘွားရိတ်တာရဲ့ထမင်းစားဆောင်ကိုလက်နဲ့ကြီးကြားရောက်လို့ပျက်စီးနေတဲ့တပ်ပုံတွေကိုကော်လင်းမြို့ပြည်သူအုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။
ดาบินกอเลมิวเมนเดจิยะกว่ามาစစ်ကောင်စီတက်ဆဲထားပြီးကျူတော်ကျဲရွာကိုလည်းမိချောတာတွေလှုပ်ဆောင်နေတဲ့အပြင်ရွာမရွာကနေကော်လင်မြို့ကိုကူတဲ့ရှင်မွေးဝင်လန်းဘော်ကခြံကူတတားတစင်းကိုလည်းစစ်ကောင်စီတက်တွေကမိချိုဖျက်ဆီးခဲ့တယ်လို့သိရပါဗျ။ဖေဖော်ဝါရီလ10ပိုင်းလောက်ကစပြီးကံဘလူးမြို့နေကိုထောင်ပိုနဲ့ဝန်သူမြို့နေကစစ်ကောင်စီတက်အင်အား900လောက်နဲ့ကော်လင်မြို့ကိုတောင်မြောက်စစ်ကြောင်းထုတ်နေတယ်လို့သိရပါဗျ။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အင်ဒိုနီးရှားနိုင်ငံရဲ့သမ္မတရွေးကောက်ပွဲကိုဖေဖော်ဝါရီလ14ရက်နေ့ကကျင်းပပြုလုပ်ခဲ့ပြီးညနေပိုင်းထွက်ပေါ်လာတဲ့မေဆင်ရလဲ့တဲ့အရာစီဘိုချိုဟောင်းပရာဘိုဝိုဆူဘီယန်တို့ကအပြတ်တန်အနိုင်ရရှိသွားခဲ့ပါတယ်။မေဆင်စုစုပေါင်း60ရာခိုင်နှုန်းရေတွက်ပြီးချိန်မှာပရာဘိုဝိုဆူဘီယန်တို့ကမဲရေအတွက်58ရာခိုင်နှုန်းရရှိထားပြီးသူ့ရဲ့ပြိုင်ဘက်တွေဖြစ်တဲ့အင်းနစ်ဘတ်ဝီဒန်နဲ့ဂန်ဂျာပရာနိုဝိုတို့က25ရာခိုင်နှုန်းနဲ့16ရာခိုင်နှုန်းအတိအသေးရရှိထားတယ်လို့သိရပါတယ်။စီဘိုချိုဟောက်ပရာဘိုဟာရခိုင်သမ္မတရွေးကောက်ပွဲမှာနေကျင်ဝင်ရောက်ရွေးချယ်ခံခဲ့ရပေမဲ့လေနေကျင်စလုံးလက်ရှိသမ္မတဂျိုကိုဝီကိုရှုံးနိမ့်ခဲ့သူပါလက်ရှိသမ္မတဂျိုကိုဝီကတော့သမ္မတတက်တဲ့နေကျင်ရှိပြီဖြစ်တာကြောင့်အခုသမ္မတရွေးကောက်ပွဲမှာဝင်ရောက်ရွေးချယ်ခံခွင့်မရှိတော့ပါဘူးအင်ဒိုနီးရှားရွေးကောက်ပွဲရလဒ်တီကိုလာမည့်မတ်လမှာတရင်ဝင်ထုတ်ပြန်ကြေညာမှာဖြစ်ပြီးပရာဘိုဟာအော်တိုဝါလာ20ရဲ့ရောက်ရင်သမ္မတအဖြစ်တရင်ဝင်ကျန်းသစ်စာကျင်းဆိုတာဝန်ထမ်းဆောင်ရမှာဖြစ်ပါတယ်ရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။